ံပါတ်9အရေးကြီးဆုံးချက်ကတော့ကိုကိုကိုချစ်မြတ်လို့ပါတင်ဘွားအတွက်အရေးကြီးဆုံးတင်းကိုစိတ်ချမ်းမြေအောင်တင်းကိုစိတ်ပျော်ရွှင်အောင်ထားနိုင်မဲ့သူကတင်းကိုယ်နိုင်ကလွယ်လို့ဘာမှမရှိပါဘူး။ဒါကိုကိုကိုပျော်ရွှင်အောင်လေးပါကိုကိုကိုချစ်ပါဘလို့ချစ်ကံခေရလဲဘလို့ချေးမှကံမကောင်းရလဲ psychological first day က relationship တစ်ခုမှာကောင်းမွန်တဲ့ solution ကိုယ့်ရဲ့ action တွေကလည်းတိုက်ရိုက်အချိုးကျနေပါတယ်တဲ့ဆရာတော်အရှင်သာနာဒီကလည်းဒီလိုချေးကံခေရတဲ့အကြောင်းရင်းလေးတွေကိုပြောပြပူပါတယ်ကို့မှာချစ်တယ်လို့တရားဝင်ဖွင့်ပြောပြီးသားချစ်သူရှိပါလျက်နဲ့တခြားတယောက်ကို easily လောက်တာမျိုးဘာလို့လို့ညာလို့လို့ရောတာမျိုးရှောင်ကျဉ်ရပါမယ်အဲ့ဒီကံတွေအချိုးပေးတဲ့အခါအဲ့ဘဝမှာတေချာပေါက်အချစ်ကံခေနေမှာပါတဲ့ကိုချစ်သူကိုအိမ်အောင်ဖတ်စိတ်အနှောက်ရှက်ဖြစ်စေမဲ့စိတ်ဥပဒေနဲ့ညီဆွန်းတဲ့အပြောဆိုပြုမှုမှန်သမျှလုံးဝကင်းရှင်းအောင်နေထိုင်ကြရပါမယ်။ကိုနဲ့နှုတ်နဲ့မကစိတ်နဲ့ပါရှောင်နိုင်လေးလေးအခြေအကန်ကောင်းလေးပါပဲ။နောက်တစ်ချက်အနေနဲ့ကို့မှာချစ်သူကြီးစားတော့မရှိဘူး။ဒါပေမဲ့တစ်ဖက်သားပေါ်ရင်ထဲကခံစားချက်ဖြစ်မပါပဲနဲ့ဟန်ဆောင်တာမျိုး။တစ်ဖက်သားကို့ပေါ်ကြွေသွားအောင်စနှောက်တာမျိုး။ကြီးစားထဲလဲတွဲပြီးအပျော်ကြံတာမျိုး။အဲ့ဒါတွေကလည်းအချစ်ကံခေမဲ့အကြောင်းတရားတွေပါတဲ့အဲ့လိုမျိုးကိုယ့်ရဲ့ action တွေပေါ်မူတည်တဲ့အတွက်ကြောင့်မလို့အချစ်ကံခေတာတွေခြေပါကံမကောင်းတာတွေဖြစ်လာတပါရဲ့ဒါပေမဲ့ဒီလိုမျိုးလောက်ရမျိုးလည်းမလုပ်ဘူးကိုကြီးသားချစ်သူပေါ်လည်းတစ္ဆာရှိပြီးတော့ဘာသာအချစ်ကံခေရတာလဲဆိုရက်မိကုန်းနေရှိပါတယ်အဲ့လိုမျိုးခံစားနေရတဲ့ကျွန်တော်ဒီအားစီကိုပြောချင်တာကတော့သင်က right time right person ထပ်တူမကြသေးလို့ပါပဲကျွန်တော်ယုံကြည်ပါတယ်။တင်ရအဲ့လိုစိတ်ထားမျိုးနဲ့ချစ်တတ်တဲ့သူတယောက်ဆိုရင်ဒီနေ့တစ်ချိန်ချင်းကြာရင်တင်ရအဲ့လိုပုံစံမျိုးနဲ့ချစ်တတ်တဲ့သူတယောက်ပေါ်လာမှာပါ။အရာရာတိုင်းကိုအယိုးသားဆုံးနဲ့အတန်ရှင်းဆုံးချစ်တတ်တဲ့သူတယောက်အတွက် right person ဆိုတာမရှားပါဘူး။ကဲကျွန်တော်ဒီအားစီအားလုံးအချိန်မှအစီအပြေကြပါစေခင်ဗျ။2020မှာစိတ်ထိခိုက်ရတာတွေကို2021မတည်လာမိစေဖို့2020ကတော့ကျွန်တော်တို့အားလုံးအတွက်စိတ်ဒုက္ခရောက်ကြတဲ့နှစ်ပါဒီ physically ရော mentally ရောကျွန်တော်တို့အားလုံးဒုက္ခရောက်ခဲ့ရပါတယ်အဲ့ဒုက္ခတွေပြင်တင့်ကိုနောက်ထပ်ထတိုးနေတဲ့စိတ်ဒုက္ခစိတ်ညစ်စရာတင့်ကိုပေးနေတဲ့အရာရှိနေဦးမဆိုရင်တင်ဘလို့မှခံနိုင်ရှိတော့မှာမဟုတ်ပါဘူးအကြောင်းဒီလာမယ့်နှစ်သက်မှာတင့်ကိုဒီစိတ်ဒုက္ခပေးနေတဲ့အရာတွေကိုပျောက်ကွယ်ဖို့တင့်ဘဝမှာစတင်ပြောင်းလဲရမယ့်အချက်လေးတွေကိုကျွန်တော်ပြောပြပေးပါမယ်ခင်ဗျာနံပါတ်1ကိုယ်မလိုအပ်တဲ့သူတွေကိုမဖတ်တွေ့ပါနဲ့တင်ရတယောစင်ကြီးရတဲ့အဆွဲလန်းကြီးရတဲ့တယောက်ဆိုရင်ဒီခံစားချက်ကိုကျွန်တော်နားလဲပါတယ်ဒါပေမဲ့တချို့လူတွေကတင်လိုအပ်တယ်လို့သူတို့ကတင်မလိုအပ်ပါဘူးဒါကြောင့်လူတိုင်းအပေါ်အရန်ဖတ်တွေခင်တွေမှုကိုဆွလွတ်ပါသူတို့ကမလိုအပ်လေလေတင်ပိုခံစားရလေလေပါပဲမနှစ်ကိုအနာကထွက်မသွားဖို့အတွက်တောင်းမှခါရရတွေမလုပ်ပါနဲ့တော့လူဘဝဆိုတာရေဆက်ရှိတယ်လို့ကံပါတယ်လို့ကျွန်တော်တို့တွေးကြဆုံကြရတာပါဒါကြောင့်လူတယောက်ကတင်အနာထွက်သွားဖို့အတွက်စူးစမ်းနေပြီဆိုရင်တော်ခွင့်ပေးလိုက်ပါအဲ့အတွက်နဲ့တင်းစိတ်ဒုက္ခခံနေပါနဲ့စိတ်ညစ်မခံနေပါနဲ့ဒါလို့တင်းတို့ညောင်ဒီဘက်မှာတွေးဖို့ကံပါသေးတယ်ဆိုရင်တစ်ချိန်မှတစ်ချိန်မှတေချာဘောက်ကိုပြန်တွေးပါလိမ့်မယ်အတော့ကိုကိုကိုဘလောက်တန်ဖိုးရှိမှန်းသတိရပါအဲ့လေတင်းကဘာမဟုတ်တဲ့အရာတွေအတွက်ကိုကိုမလိုအပ်တဲ့အရာတွေကိုကြတော့တန်ဖိုးအရန်ထားနေတတ်ပြီးကိုကိုကိုတန်ဖိုးရှိမှန်းကြတော့မီလီယံနေတတ်ပါတယ်ဒါလို့တင်းကလူတိုင်းနဲ့အတူတန်ဖိုးရှိပါတယ်ဒါကြောင့်တင်းကိုကိုကိုတန်ဖိုးထားပါလေကိုတို့အရေးပါတဲ့လူတွေကိုသာနေရာပေးပါသင်သိပါသလားတင့်ကိုမချစ်တဲ့လူတွေကိုနေရာပေးလုံးဝကြည့်လို့တင့်ကိုချစ်တဲ့လူတွေတင့်ဘဝတွေထွက်ထွက်သွားနေကြရတယ်ဆိုတာဒါကြောင့်တင့်ကိုချစ်တဲ့သူတွေတင့်ကိုအရေးပေးတဲ့လူတွေအတွက်နေရာပေးဖို့အချိန်ရောက်ပါပြီမငါတချို့အရာတွေကဘတော်မှပြောင်းလဲမလာနိုင်ဘူးဆိုတာကိုလက်ခံပါမပြောင်းလဲချင်တဲ့လူတယောက်ကိုပြောင်းလဲဖို့မကြိုးစားပါနဲ့တော့ပြောင်းလဲလို့မရတဲ့အတိတ်မှလည်းအမြဲနေထိုင်မနေပါနဲ့တော့အရာရာတိုင်းကပြောင်းလဲနေနေဆိုပေမဲ့တချို့အရာရာတော့အသေးဖြစ်သွားပါပြီဒါကြောင့်ဒီအတွေးလေးကိုသင်မှတ်ထားမယ်ဆိုရင်စိတ်ချမ်းသာဖို့တဝက်တော်တော်လေးရလာပါလိမ့်မယ်တစ်ချောင်းကိုယ်တော့မကောင်းထင်တာတွေကိုစွန့်ပစ်လိုက်ပါတော့အမိုက်ဆိုတော့မပစ်ဘဲထိုင်ကြာလိုက်ပုံစံနဲ့တက်တယ်လို့တင်နာ toxic people toxic friends တွေကိုတင်ကြကြထားလို့ရှိရင်တင်တို့အစိတ်အတော့ကလွယ်လို့ဘာအကျိုးမှမရှိပါဘူးဒါကြောင့်ကိုယ်တော့မလိုအပ်ဘူးထင်တဲ့အရာတွေကိုစွန့်ပစ်ဖို့ဝင်မလေးပါနဲ့တော့နံပါတ်9အရေးကြီးဆုံးချက်ကတော့ကိုကိုကိုချစ်မြတ်လို့ပါတင်ဘဝအတွက်အရေးကြီးဆုံးတင်ကိုစိတ်ချမ်းမြေအောင်တင်ကိုစိတ်ပျော်ရွှင်အောင်ထားနိုင်မဲ့သူကတင်ကိုယ်နိုင်ကလွယ်လို့ဘာမှမရှိပါဘူးညကိုကိုကိုပျော်ရွှင်အောင်လေးပါကိုကိုကိုချစ်ပါကိုကိုကိုချစ်တတာဒီကိုကောင်းဆန္ဒမဟုတ်ပါဘူးအတ္တကြီးတာမဟုတ်ပါဘူးတော်တင်ကိုကိုကိုချစ်တလာလေဘဝရဲ့ပျော်ရွှင်မှုတွေကိုသင်ရှာဖွေတွေ့ရှိလာလေပါပဲခင်ဗျာအားကြောင့်ကျွန်တော်ဒီအားစီဒီနှစ်သက်မှာစိတ်ချမ်းမြေ့စရာတွေနဲ့ပဲကြုံတွေ့ရပြီးရောဒါအားလုံးကိုပျော်ရွှင်နဲ့ဖြည့်ရှင်းနိုင်ပါစေခင်ဗျာအားလုံးပဲ Happy New Year ပါ